ကျွန်တော်တက်လက်ပြီးပါလာလာကမယ်ဆိုတဲ့တက်တော့ကလေးတွေအတွက်ဒီပုံကဒေငောင်းလေးတို့ခုပါစင်ပါလိမ့်ရှင်လှုပ်ရင်တာရင်စိုင်းငယ်စုကြီးတွေကိုကန်တူးခွေရမယ်အစီအစဉ်ကိုနိုင်ငံကျော်စဲတက်ကစီစီပေးထားပါလိမ့်ရှင်စဲတဲ့ရဲ့ ဖိစိုင်ကွေးရမှာဖြစ်ပါလေရှင်တိတော့ဆောက်တဲ့အခါမှာလဲဆဲတဲ့ဆိုင်ကွေးတွေမှာအယောင်းဝယ်ပြုလို့ရင်ဆက်လို့ရသလိုမိမိအိမ်မှာလဲတရဲစက်တလာ2023ပိုင်းဝယ်ယူထားတဲ့ပစ္စည်းပေါင်းထားတဲ့တူလဲစိတ်တိုက်ဆက်လို့ရပါလေရှင်အိမ်မှာဆောက်ထားတဲ့သူတွေအနေနဲ့လဲမိမိဆောက်ထားတဲ့တိတော့ပရီကိုပြပြီးတော့ဆိုင်ကယ်ကန်တိုးခွေကူပုံကိုမန္တလေးမှာဆိုရင်ဆိုင်ရမက်ကလေး ရန်ကုန်မှာဆိုရင်ဆိုင်ရမက်ကစနစ်မှာလာရောက်ထုတ်ယူနိုင်ပါလေရှင်ဒါကြောင့်ဆဲတဲ့ official TikTok account ကိုဖုန်းလို့လှူထားပြီးတော့ဒီ channel လေးမှာပါဝင်လိုက်ကြရအောင်နော်